စက်မှုဝန်ကြီးဌာနရဲ့အသေးစားနဲ့အလက်စားလုပ်ငန်းများဖွံ့ဖြိုးတိုးတက်ရေးဌာနမူဝါဒနဲ့ပြပရာဌာနနဲ့ဂျာမနီနိုင်ငံပြည်ပဆိုင်ရာပူးပေါင်းဆောင်ရွက်ရေးအေဂျင်စီ GIZ တို့ပူးပေါင်းပြီးမြန်မာနိုင်ငံရဲ့ SME ကဏ္ဍဖွံ့ဖြိုးတိုးတက်ဖို့အတွက် SME ထော့အစီအစဉ်တွေကိုနှစင်ကျင်းပလျက်ရှိပါတယ်။မြန်မာနိုင်ငံရဲ့ SME ကဏ္ဍဖွံ့ဖြိုးတိုးတက်ဖို့အတွက်လိုအပ်နေတဲ့အတွေ့အကြုံတွေ၊ဗဟုသုတတွေနဲ့သတင်းအချက်အလက်တွေကိုဖြန့်ဝေပေးနိုင်ဖို့ International Market ကိုထိုးပေါက်ရမှာထရင်ဖန်တီးမှုဆောင်ရွက်တွေလိုအပ်သလို Digital Economy ရဲ့အရေးပါမှုကိုသိရှိလာစေဖို့နဲ့ဖြစ်ပေါ်လာနိုင်တဲ့လုပ်ငန်းတွေကိုချုပ်တင်တက်ဆနိုင်စေဖို့အတွက်ရည်ရွယ်ပြီး SME ထော့ကိုပြုလုပ်ကြလဲဖြစ်ပါတယ်။ Digital Economy ကိုအသုံးပြုပြီးစီးပွားရေးလုပ်ငန်းရှင်တွေအနေနဲ့အချိန်နဲ့ငွေကြေးကုန်ကျမှုကိုတက်တာလာစေပါတယ်။ Digital Economy ကိုသုံးမဆိုရင်အစိုးရပိုင်းအနေနဲ့အရေးကြီးသလို Policy ပိုင်းဆိုင်ရာကိုပြင်ပြောင်းလဲဖို့လိုအပ်ပြီးဖွံ့ဖြိုးဆဲနိုင်ငံအနေနဲ့လည်း Digital Economy ကိုအသုံးပြုဖို့လိုအပ်ကြောင်းစမုံဝန်ကြီးဌာနညွှန်ကြားရေးမှူးဒေါ်အေးဝင်းကအခုလိုပဲပြပြခဲ့ပါတယ်။နိုင်ငံတိုင်းမှာတော့ဒါကြိုးစားနေတယ်။ကျမတို့လိုဖွံ့ဖြိုးဆဲနိုင်ငံမဟုတ်ဘူး။ဖွံ့ဖြိုးပြီးနိုင်ငံတွေတော့ဥပမာဆိုပါတော့အရင်တော့ကျမတို့က business matching လုပ်တယ်။အခုဆိုရင် online matching ပေါ့။အဲ့ဒါတွေဆိုဂျပန်လိုနိုင်ငံတို့တော့မှဒါအများကြီးဖွံ့ဖြိုးပြီးတဲ့နိုင်ငံတော့မှသူတို့ကဒါ online matching တွေအသုံးပြုလာတယ်ပေါ့နော်။အဲ့တော့နိုင်ငံတိုင်းမှာအရန်အရေးကြီးတယ်။ကျမတို့လိုဖွံ့ဖြိုးဆဲနိုင်ငံအပိုအရေးကြီးတယ်။ဘာလို့လဲဆိုတော့ကျမတို့ကသူများလို research တွေမလုပ်နိုင်ဘူး။ government မှာလည်း lab တွေကအရန်နေသေးတယ်။အဲ့တော့ကျမတို့ကဒီ online ကိုအသုံးပြုပြီးတော့ဒီနည်းပညာရပ်တွေကိုအလွယ်တကူပဲရနိုင်တဲ့အတွက်ဖွံ့ဖြိုးဆဲနိုင်ငံကပို့တော်မှမြင်မြန်အများကြီးသုံးချဖို့လိုအပ်တယ်။ဘာလို့လဲဆိုတော့ကျမတို့ကအရန်နောက်ကျနေပြီဖြစ်တဲ့သူများရဲ့ရရှိပြီးသားရှိပြီးသား information တွေကိုဒီ online ငါနေပြီးတော့ကျမတို့ကရယူနိုင်တာပေါ့နော်နောက်တစ်ခါဒါကိုကျမတို့ကပြင်ဆင်ပြီးတော့ကျမတို့ရဲ့လူတွေကအတက်တရောဂျူဗန်ဆောင်ရွက်မယ်ဆိုလို့ရှင်ဒါ digital economy ဖြစ်ကိုမြင်မြန် transform လုပ်နိုင်တာပေါ့နော်ထသမအချိန်မြောက် Saturday SME Talk အစီအစဉ်ကို Moving Forward to Digital Economy with Innovation Council နဲ့မြန်မာနိုင်ငံကွန်ပျူတာအသင်းချုပ်တွဲဘက်အတွင်းရေးမှူးဒေါက်တာထွန်းသူရသက်မြန်မာနိုင်ငံလူငယ်စွန့်ဦးတည်ထွေသူများအသင်းဥက္ကဋ္ဌဦးထွန်းထွန်းနိုင်နဲ့ The First Fallen Wallet မှာပထမဆုံးရခဲ့တဲ့ဒေါခင်ဆန္ဒဝင်းတို့က Digital Economy ရဲ့အရေးပါပုံကိုဆွေးနွေးခဲ့ကြပါတယ်။ Saturday SME Talk အစီအစဉ်ကို2014ခုနှစ်မှာဆရာကြီးဒေါက်တာအောင်ထွန်းသက်ကစတင်ဆွေးနွေးခဲ့ပြီးတစ်နှစ်ကိုအနည်းဆုံး3ချိန်ပြုလုပ်လျက်ရှိပါတယ်။စက်တင်ဘာလ16ရက်နေ့မှာလဲ Move Forward to Digital Economy with Innovation Council နဲ့နိုင်ငံတကာနိုင်ငံရဲ့စီးပွားရေးကဏ္ဍမှာ Digital Economy ရဲ့အရေးပါပုံကိုမယန်းကုန်းမြို့နယ် Center of Excellence Incubation Center မှာဆွေးနွေးခဲ့ပါတယ်။